Hello အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ YouTube channel လေးကနေပြန်လဲကြိုဆိုပါရစေဒီကနေ့မှာတော့လေကြောင်းရန်ကာကွယ်ရေးစနစ်တွေထက်ကနေတိုက်ခိုက်စွမ်းအားမြင့်မားတဲ့ဒုံးလက်နက်စနစ်၅မျိုးအကြောင်းကိုထုတ်လွှင့်တင်ဆက်ပေးခြင်းပါတယ်နိုင်ငံကားရဲ့စစ်ပွဲတွေမှာလေကြောင်းတိုက်ခိုက်ရေးစွမ်းအားဟာတိုက်ပွဲရဲ့ရလဒ်ကိုထိထိရောက်ပြောင်းလဲနိုင်တဲ့ viewer မြောက်တိုက်စစ်တစ်ခုလည်းဖြစ်ပါတယ်ဒါကြောင့်လဲခေတ်မီတဲ့တပ်မတော်တွေဟာတိုက်လေယာဉ်တွေဘုံကျဲလေယာဉ်တွေကင်းထောက်လေယာဉ်တွေစသဖြင့်လေကြောင်းကလိယာတွေကိုနည်းပညာမြင့်မြင့်မားမားနဲ့ပိုင်ဆိုင်နိုင်အောင်ကြိုးစားလာကြပါတယ်။ဒါကြောင့်တစ်ဖက်မှာလည်းလေကြောင်းတိုက်ခိုက်ရေးကိုခုခံတားဆီးဖို့အတွက်လေကြောင်းရန်ကာကွယ်ရေးစနစ်တွေကိုပြင်ဆင်လာကြတာကိုလည်းတွေ့ရမှာပါ။နိုင်ငံကားရဲ့ခေတ်မီတဲ့တပ်မတော်တွေမှာလေကြောင်းရန်ကာကွယ်ရေးစနစ်ကိုဝေချင်းအင်အားအလုံးကြီးနဲ့ကြဲကြဲပြတ်ပြတ်အသုံးပြုလာတာကိုလည်းတွေ့ရပါတယ်။ဒါကြောင့်ဒီနေ့ဗီဒီယိုလေးမှာတော့လေကြောင်းရန်ကာကွယ်ရေးစနစ်တွေထက်ကနေနိုင်ငံကားကနေထိပ်တန်းစင်းဝင်မြေပြင်ကနေဝင်ပြည့်ဒုံးလက်နက်စနစ်၅မျိုးအကြောင်းကိုထုတ်နှုတ်တင်ဆက်ပေးကြပါတယ်ဒီဗီဒီယိုကြောင့်ကိုစိတ်ဝင်စားမယ်ဆိုရင်ဗီဒီယိုလေးကိုအဆုံးထိ like ပါကြည့်ရှုပေးဖို့လည်းဖိတ်ခေါ်ပါတယ်ခင်ဗျာနံပါတ်1 Barrett X ဒုံးလက်နက်စနစ် Barrett X မြေပြင်ကနေဝင်ပြည့်ဒုံးလက်နက်စနစ်ဟာတာဝေးမြေပြင်ကနေဝင်ပြည့်ဒုံး Long Range Surface to Air Missile LRSAM ဖြစ်၎င်းမြေပြင်ကနေတာလက်ပစ်ဝေဟင်ပစ်ဒုံး Medium Range Surface to Air Missile MRSAM ဖြစ်၎င်းအသုံးပြုနိုင်တဲ့လေကြောင်းရန်ကာကွယ်ရေးလက်နက်စနစ်တစ်ခုဖြစ်ပါတယ်။အိန္ဒိယနိုင်ငံနဲ့အစ္စရေးနိုင်ငံတို့ပူးပေါင်းထုတ်လုပ်ထားတာဖြစ်ပြီးတော့လေယာဉ်တွေရဟတ်ယာဉ်တွေသင်္ဘောဖြတ်ဒုံးတွေမောင်းသူမဲ့လေယာဉ်တွေ plastic ဒုံးကြီးတွေ crew ဒုံးကြီးတွေတိုက်လေယာဉ်တွေလိုအမျိုးမျိုးသောလေကြောင်းချင်းချုံမှုတွေကိုခုခံကာကွယ်ဖို့အတွက်ရည်ရွယ်ပြီးထုတ်လုပ်ထားတာဖြစ်ပါတယ်။ရေတပ်သုံးတဲ့မြေပြင်အခြေစိုက်အဖြစ်မျိုးစားနှမျိုးကိုလည်းထုတ်လုပ်ထားရှိပါတယ်။ Barrett 8 ဒုံးလက်နက်စနစ်ဟာမူလ Barrett 1 လက်နက်စနစ်ပေါ်အခြေခံထုတ်လုပ်ထားတာဖြစ်ပြီးတော့အာယုံခံစနစ်ကိုလည်းပုံမအဆင့်မြင့်နဲ့ထားပါသေးတယ်။ Barrett 8 ဒုံးလက်နက်စနစ်ဟာဒုံးပြန်အလျာ 4.5 မီတာအချင်း 3.225 မီတာရှိပြီးတော့တောင်းကန်မှုအပိုင်း 3.54 မီတာရှိပါတယ်။လက်နက်စနစ်ဟာ anti-radiation မျိုးစားပါရှိပြီးတော့ပြပကိုFD2000 အမည်နဲ့တင်ပို့ရောင်းချလျက်ရှိပါတယ်။ Barrett 8 ဒုံးကျည်ရဲ့အလေးချိန်ကဒုံးကျည်ထိပ်ဘူး60ကီလိုဂရမ်ပါဝင်အလေးချိန်285ကီလိုဂရမ်ရှိပါတယ်။ထိရောက်ပစ်ခတ်နိုင်တဲ့အကွာဝေးကတော့80ကီလိုမီတာအထိရောက်ရှိပြန်တန်းနိုင်ပြီးနောက်မှာ100ကီလိုမီတာအထိပြန်တန်းနိုင်ဖို့အတွက်အဆင့်မြင့်တင်ထားပြီးတော့အလျင်နှုန်းကတော့2 Mach ထိပြန်တန်းနိုင်ပါတယ်။ Number 2 Napsan 2 တာလက်ပစ်ဒုံးလက်နက်စနစ်Norwegian Air Surface to Air Missile System 2 NASAM2 လက်နက်စနစ်ဟာ Norwegian Compressed Group Company ကနေဒီဇိုင်းထုတ်လုပ်ထားတဲ့တာလက်ပစ်လေကြောင်းကာကွယ်ရေးလက်နက်စနစ်ဖြစ်ပါတယ်။ Napsan 2 လက်နက်စနစ်ကိုအဆင့်မြင့်တင်ခဲ့တဲ့လေကြောင်းရန်ကာကွယ်ရေးစနစ်ဖြစ်ပြီးတော့2009ခုနှစ်မှာစတင်အသုံးပြုခဲ့ပါတယ်။ Napsan ဒုံးတပ်ဖွဲ့တစ်ခုမှာ AIM-120 ဒုံးကျည်12စင်း Radar 8ခုပစ်ခတ်မှုကြီးကြပ်ရေးဌာနတစ်ခု Electro-Optical Camera Battery Gun တစ်စီး Tactical Control Cell TTC ယာဉ်တစ်စီးပါဝင်ပါတယ်။ AIM-120 ရဲ့ထိရောက်မှုအကွာအဝေးကတော့55ကီလိုမီတာကနေ85ကီလိုမီတာဖြစ်ပါတယ်။ Napsan ဒုံးလက်နက်စနစ်ကိုဝယ်ယူအသုံးပြုလျက်ရှိတဲ့နိုင်ငံတွေကတော့ American, Norway, Spain, Chile, Finland, Netherlands တို့ဖြစ်ပြီးတော့ဝယ်ယူမှုအလားအလာရှိတဲ့နိုင်ငံတွေကတော့ Oman, Lithuania, Australia နဲ့ Indonesia နိုင်ငံတို့ပဲဖြစ်ပါတယ်။ Number 3 S400 Triumph လေကြောင်းကာကွယ်ရေးစနစ် S400 Triumph လေကြောင်းကာကွယ်ရေးစနစ်ကိုအရင်က S300 PMU-3 လို့သိရှိထားကြပါတယ်။ရုရှားနိုင်ငံရဲ့ M-Centra ဒီဇိုင်းဟာ1990ခုနှစ်မှာထုတ်လုပ်ခဲ့ပြီးတော့ S300 အုပ်စုလက်နက်စနစ်ကိုအစစ်မြစ်တင်ခဲ့က2000ခုနှစ်မှာရုရှားတပ်မတော်မှာစတင်အသုံးပြုလာခဲ့ကြပါတယ်။ S400 လက်နက်စနစ်ဟာဒုံးပြန်အမျိုးအစား၄မျိုးထိအသုံးပြုနိုင်ပြီးတော့တာဝေးတာလက်တာတိုပစ်ခတ်နိုင်တဲ့ဒုံးပြန်အမျိုးအစားတွေအားလုံးပါဝင်ပါတယ်။တာဝေးပစ်ခတ်ဖို့အတွက်ဒုံးပြန်တစ်မျိုးအသုံးပြုထားပြီးတော့အလွန်ဝေးကွာတဲ့ပစ်မှတ်တွေအတွက်တော့ 40MD ဒုံးပြန်အမျိုးအစားကိုအသုံးပြုပါအကွာဝေး400ကီလိုမီတာထိပစ်ခတ်နိုင်ပါတယ်။တာဝေးပစ်မှတ်တွေအတွက် 48MD ဒုံးပြန်ကိုအသုံးပြုထားပြီးအကွာဝေး250ကီလိုမီတာထိပစ်ခတ်နိုင်ပါတယ်။တာလက်အတွက်ကတော့ 9M 96E2 ဒုံးပြန်ကိုအသုံးပြုပြီးအကွာဝေး120ကီလိုမီတာထိပစ်ခတ်နိုင်ပါတယ်။တာတိုအတွက် 9M96E ဒုံးပြန်ကိုအသုံးပြုပြီးတော့အကွာဝေး40ကီလိုမီတာထိပစ်ခတ်နိုင်ပါတယ်။
S400 လေကြောင်းရန်ကာကွယ်စနစ်ဟာလက်ရှိအသုံးပြုနိုင်တဲ့လေကြောင်းကာကွယ်စနစ်တွေနဲ့အကောင်းဆုံးလက်နက်စနစ်တစ်ခုလည်းဖြစ်ပါတယ်။နံပါတ် 4 David Sling ဒုံးလက်နက်စနစ် David Sling ဒုံးလက်နက်စနစ်ဟာအစ္စရေးကာကွယ်ရေးတပ်ဖွဲ့အတွက်အစ္စရေးနိုင်ငံကာကွယ်ရေးပစ္စည်းထုတ်လုပ်ရေးကုမ္ပဏီဖြစ်တဲ့ Rafael နဲ့အမေရိကန်ကာကွယ်ရေးပစ္စည်းထုတ်လုပ်ရေးကုမ္ပဏီဖြစ်တဲ့ Raytheon တို့ကနေပူးပေါင်းထုတ်လုပ်ထားတဲ့ကြားပြတက်ခိုင်ဒုံးလက်နက်စနစ်တစ်ခုဖြစ်ပါတယ်။ဒီလက်နက်စနစ်ဟာအကွာအဝေး40ကီလိုမီတာမိုင်အားဖြင့် 24.85 မိုင်ကနေ300ကီလိုမီတာမိုင်အားဖြင့် 186.41 မိုင်အတွင်းပစ်ခတ်တိုက်ခိုက်လာတဲ့တာလက်ပစ်ဒုံးကြီးတွေတာဝေးပစ်ဒုံးကြီးတွေနဲ့ cruise ဒုံးကြီးတွေကိုတံပြန်ကြားဖြတ်ပစ်ခတ်နိုင်အောင်ပုံစံရေးဆွဲထုတ်လုပ်ထားတာဖြစ်ပါတယ်။ဒီလက်နက်စနစ်ကို MIM-22 Hub နဲ့ MIM-104 Patron ဒုံးလက်နက်စနစ်တွေမှာအစားထိုးတပ်ဆင်အသုံးပြုဖို့အတွက်ရည်ရွယ်ပြီးထုတ်လုပ်ထားတာလည်းဖြစ်ပါတယ်။နံပါတ် 5 Buk လေကြောင်းရန်ကာကွယ်ရေးလက်နက်စနစ် Buk လေကြောင်းရန်ကာကွယ်ရေးလက်နက်စနစ်ဟာယခင်ဆိုဗီယက်ပြည်ထောင်စုထုတ်ရင်တင်တာလက်ပစ်လေကြောင်းရန်ကာကွယ်ဒုံးလက်နက်စနစ်မျိုးစားတစ်ခုဖြစ်ပါတယ်။ Semi Active Radar Homing Control စနစ်နဲ့ဒုံးကိုထိန်းကျောင်းကပစ်ခတ်တိုက်ခိုက်နိုင်တဲ့လက်နက်မျိုးစားတစ်ခုလည်းဖြစ်ပါတယ်။1980ခုနှစ်မှာဆိုဗီယက်ပြည်ထောင်စု Armas Entry ကုမ္ပဏီဟာစတင်ထုတ်လုပ်ခဲ့တာဖြစ်ပါတယ်။ Buk စနစ်ဟာခုပလက်နက်စနစ်ကိုအစင်းမြင့်တင်ထုတ်လုပ်ထားတဲ့လက်နက်စနစ်တစ်ခုဖြစ်ပါတယ်။ Buk လက်နက်စနစ်ကိုနှစ်အလိုက်အစင်းမြင့်တင်အသုံးပြုခဲ့ရပြီးနေထိုးတပ်ဖွဲ့အခေါ် SA-11 နဲ့ SA-70 လို့သတ်မှတ်ခေါ်ဆိုထားတဲ့လက်နက်စနစ်တွေဖြစ်ပါတယ်။ Buk ဟာအလျင်နှုန်း 4.2 Mach နဲ့အမြင့်ဆုံး29ကီလိုမီတာထိပြန်တန်းနိုင်ပြီးအကွာအဝေး200ကီလိုမီတာထိအဝေးဆုံးရောက်ရှိပစ်ခတ်နိုင်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။ယခုတင်ဆက်ပြောပြသွားတာကတော့လေကြောင်းရန်ကာကွယ်ရေးစနစ်တွေကနေနိုင်ငံတကာမှာထိပ်တန်းစင်းဝင်မြေပြင်ကနေဝင်ပြဒုံးလက်နက်စနစ်5မျိုးအကြောင်းပဲဖြစ်ပါတယ်။ကျွန်တော်ဗီဒီယိုလေးကိုဒီမှာပဲအဆုံးသတ်ချင်ပါခင်ဗျာ။ကြည့်ရှုပေးတဲ့မိတ်ဆွေညီကိုများအားလုံးတာယာချမ်းမြေ့တဲ့နေ့တွေကိုပိုင်ဆိုင်နိုင်ကြပါခင်ဗျာ။